တရားခေါ်ကြပါစို့တာဟောရဆဆလေးကုန်းနဲ့ဝါကောင်းလာစံ၈ရက်နေ့တို့တဘာမာရီဘောဇင်းနေ့ဗာတရားဟောပေးမလဲလို့ဆိုတဲ့အခါကျတော့လူပိတာတဲ့လူလူလေးမျိုးတရားတော်ဟောကြားပေးမယ်လူပိတာတဲ့လူပေးတဲ့ဗာတရားလူပိတာတဲ့လူတရားတော်တဲ့လူဆိုတော့ဘယ်နှမျိုးရှိတယ်လဲဆိုတော့လူ၄မျိုးရှိဘယ်သားရဲ့လူဘယ်နှမျိုးရှိ၄မျိုးပါလူ၄မျိုးအကြောင်းကိုအကျဉ်းချုပ်ပြီးတော့ဒီနေ့ဟောပါလူဆိုတာဟာကမြန်မာစကားပါဠိလိုကြတော့မနုဿာလို့ခေါ်တယ်မနုဿာလို့ဘာကြောင့်ခေါ်ရတာလဲဆိုရင်လူဆိုတာဟာမနောဥတ္တနံအေတေတံတိမနုဿာတဲ့မြတ်စွာဘုရားကမြင့်မြတ်တဲ့စိတ်ရှိတဲ့အတွက်ကြောင့်လူလို့ခေါ်တယ်မြင့်မြတ်တဲ့စိတ်ရှိတဲ့အတွက်ကြောင့်ဘာလို့ခေါ်လဲလူဆိုရင်မြင့်မြတ်တဲ့စိတ်ရှိရအဲ့မှာတည်းကအဖြေရပွဲသွားပြီနော်လူမှရင်မြင့်မြတ်တဲ့စိတ်ရှိဖို့ရှိရမြင့်မြတ်တဲ့စိတ်မရှိရင်လူမဟုတ်ဘူးမတော်ဥဒ္ဒနာဧတိတန္တိမနုဿာလူမှရင်တဲ့မြင့်မြတ်တဲ့စိတ်ရှိရမယ်ကိုခြင်းစာတတ်တဲ့စိတ်ရှိရမယ်မြင့်မြတ်တဲ့စိတ်ဆိုတာကဘာလဲမေတ္တာကရုဏာမုဒိတာဥပေက္ခာလို့ဆိုရက်မြတ်မဝိဟာရတရား၄ပါးရှိရမယ်တဲ့ဒီတရား၄ပါးမှမရှိဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာလူမပိတာဘူးလူလို့မခေါ်ထိုင်ဘူးပြေသာရေမှတ်မိရလားမှန်ပါတယ်မေတ္တာကရုဏာမုဒိတာဥပေက္ခာဆိုရက်တရားမရှိရင်ဘာလို့မခေါ်တတ်လူလို့မခေါ်ထိုင်ဘူးနော်မြင့်မြတ်စိတ်ထားရှိသူအားစိတ်ထားကောင်းမှလူခေါ်သည်မြင့်မြတ်စိတ်ထားရှိသူအားစိတ်ထားကောင်းမှလူခေါ်သည်ပြိဿရေလိုက်ဆိုခြင်းမြင့်မြတ်စိတ်ထားရှိသူအားစိတ်ထားကောင်းမှလူခေါ်သည်စိတ်ထားကောင်းမှလူခေါ်သည်မြင့်မြတ်စိတ်ထားရှိသူအားစိတ်ထားကောင်းမှလူခေါ်သည်မြင့်မြတ်စိတ်ထားရှိသူအားစိတ်ထားကောင်းမှလူခေါ်သည်ဆိုကြည့်ပါရရှိသူကသာလေလူလို့ခေါ်ပါတယ်ဒါကြောင့်မလို့စဉ်းစားဒီစိတ်ထားကောင်းဖို့ခဏခဏပဲဟောပေးရနော်ခဏခဏကိုဘာလို့စိတ်ထားကောင်းစိတ်ကောင်းကောင်းထားပါစိတ်ထားကောင်းနေမွေးပါကိုချင်းစာတရားတွေထားပါလို့ဘာကြောင့်ခဏခဏထည့်ပြောနေရတာလဲဆိုရင်တို့လူတွေရဲ့တန်တာမှာရှိတဲ့စိတ်ဟာအဓိကပဲဟုတ်လားအဲ့ဒီစိတ်ကမယဉ်ကျေးဘူးအဲ့ဒီစိတ်ကိုယဉ်ကျေးအောင်မထိန်းထားဘူးအဲ့ဒီကာယကံဝစီကံမနောကံတို့ရဲ့အပေါ်မှာတို့ကောင်းတဲ့စိတ်ကလေးတွေနဲ့ယဉ်ကျေးအောင်မထိန်းထားဘူးယဉ်ကျေးအောင်မကင်ကွယ်ထားဘူးဆိုတော့လူတယောက်ရဲ့တဏ္ဍာမှာအကုသိုလ်တွေဖြစ်နိုင်တာပေါ့မှန်ရလားမှန်ပါဗျာဒါကြောင့်မလို့စိတ်ထားကောင်းထားအဓိကတော့စိတ်ပဲနော်အဓိကတော့တို့ရဲ့တဏ္ဍာမှာပင်ကိုယ်စိတ်ကတော့ဖြူဖြူပြီးလားမိဘကမွေးလိုက်တဲ့ကအဖေကမွေးလိုက်တဲ့အမေကမွေးလိုက်တဲ့ကတို့ရဲ့စိတ်ကလေးကဖြူစင်နဲ့တန်ရှင်းနဲ့ကြည်လင်နဲ့ဖြူစင်ပြီးသားတန်ရှင်းပြီးသားကြည်လင်ပြီးသားဒါပေမဲ့ပဝင်ခြင်းရဲ့ရိုက်ခတ်မှုကြောင့်အပေါင်းအသင်းဆွေမျိုးမိဘအိမ်နီးနာခြင်းအဲ့ဒီရဲ့မကောင်းမှုတွေကြောင့်ကိုယ့်ရဲ့စိတ်ကလေးကအယောင်နေပြောင်းသွားတယ်
အဓိကတော့သူတော်ကောင်းနဲ့ကောင်းရင်ကိုယ်စိတ်ကလေးတွေဖြူမယ်သူယုံမှန်နဲ့ကောင်းရင်ကိုယ်စိတ်မဲမယ်အဲ့ဒီအပေါင်းအသင်းကိုကြည်ပေါင်းတတ်ရနော်နောက်တစ်ခါဒီစကားကောင်းတယ်မကောင်းဆိုတဲ့ဟာကိုလည်းပဲဝေဖန်ပိုင်းခြားတတ်ရသူများပြောတိုင်းဘယ်တော့မှမယုံနဲ့နော်ကိုယ်တိုင်တွေ့တာတော့မှတဝက်ပဲယုံရတယ်ကိုယ်တိုင်တွေ့တာတော့ သူများပြောတဲ့စကားဆိုရင်လုံးဝမယုံပါနဲ့ကိုယ်တိုင်တွေ့ရင်တဝက်ယုံเนาะပညာရှိတွေကဒါဟာကိုယ့်ရဲ့စိတ်ကိုဖြူစင်အောင်တန်ရှင်းအောင်ဖာနေမှရလားအဲဒါကြောင့်မလို့ကုသလံကုသလံဇာနာဒီမနန်ဒီမနောက်တော့ကုသိုလ်နဲ့အကုသိုလ်ကိုခွဲခြားတိတတ်လို့လူလို့ခေါ်တယ်ကုသိုလ်နဲ့အကုသိုလ်ကို ခွဲခြားတိတတ်လို့ဘာလို့ခေါ်လဲဘာကြောင့်လို့ခေါ်တာလဲကုသိုလ်နဲ့အကုသိုလ်ကိုခွဲခြားတိတတ်လို့လို့ခေါ်တယ်ဒီလိုဆိုတော့ကုသိုလ်နဲ့အကုသိုလ်လောက်မှခွဲခြားမသိဘူးဆိုရင်ပတ်ခေါင်းတစ်ဘက်ခြားကခေါင်းပေါက်ပေမဲ့လူလို့မခေါ်တတ်ဘူးတဲ့လူမပိသဘူးတဲ့ဗျာနော် อกุโตละกุโตละขวัญชาติมะลูขอดีหุล่ะอกุโตละกุโตละขวัญชาติมะลูขอดีได้สิอกุโตละกุโตละขวัญชาติมะลูขอดีอกุโตละกุโตละขวัญชาติมะลูขอดี လူမှလို့ရှိရင်ကိုယ်တော်လားအကိုယ်တော်လားခွဲခြားသိရမယ်ဘယ်ပေါ်မှာခွဲခြားသိရမှာလဲကိုယ့်ရဲ့ကာယကံဝစီကံမနောကံတို့ရဲ့အပေါ်မှာဘယ်ပေါ်မှာသိရမလဲအေးတို့ရဲ့စိတ်ထဲမှာတို့ရဲ့စိတ်ထဲမှာတွေးနေတာဟာဒါကိုယ်တော်အတွေးလားအကိုယ်တော်အတွေးလားခွဲခြားသိနေရမှာအကိုယ်တော်အတွေးဆိုရင်စက်မတွေးနဲ့ကိုယ်တော်အတွေးဆိုရင်စက်တွေး ဟုတ်လားကိုပြောနေတဲ့ဝစီကံကိုပြောနေတဲ့စကားအဲ့ဒီစကားဟာငါပြောနေတဲ့အခုပြောနေတဲ့စကားကအာဟုသောစကားလားကုသိုလ်စကားလားခွဲခြားတတ်ရအာဟုသောစကားဆိုရင်ဆက်မပြောတော့နဲ့ဒီမှာလေးရတာကိုလုံးနေတဲ့အလုပ်အဲ့ဒီကိုလုံးနေတဲ့အလုပ်ဟာကုသိုလ်အလုပ်လားအာဟုသောအလုပ်လားခွဲခြားပြီးတော့သိရ အာဟုသောဆိုရင်ယထာမယလာအဲ့ဒါမှလူလို့ခေါ်တယ်ဟုတ်လားကရဏံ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 အနတ္တံမနတိတိသာနာတိတိမနောသောလူမယအကြောင်းလားအကျိုးလားအကောင်းလားအဆိုးလားလို့ခွဲခြားသိမှလူလို့ခေါ်တယ်ပြည်သားကြီး လူမယအကြောင်းလားအကျိုးလားအကောင်းလားအဆိုးလားလို့ခွဲခြားသိမှဘာလို့ခေါ်လဲ လူမှလို့ရှိရင်ဒါအကြောင်းလားအကျိုးလားအကောင်းလားအဆိုးလားလို့ခွဲခြားသိမှလို့ခေါ်တယ်တဲ့ကောင်းတာလို့ရင်ကောင်းတာဖြစ်မယ်မကောင်းတာလို့ရင်မကောင်းတာဖြစ်မယ်မကောင်းတဲ့အကျိုးကိုခံစားရမယ်လို့ကုသိုလ်ကအကုသိုလ်ကတို့ရဲ့အကျိုးတရားကိုခွဲခြားသိမှလို့ခေါ်တယ်ဟုတ်လား ကိုယ်တော်အကုသိုလ်တရားတွေကိုခွဲခြားပြီးဒီမှာလို့ခေါ်တယ်ကုသိုလ်ကံအကုသိုလ်ကံတို့ရဲ့ကောင်းကျိုးဆိုးကျိုးတွေကိုခွဲခြားပြီးတော့မတိတတ်ဘူးဆိုလို့ရှိရင်လူလို့မခေါ်နိုင်ဘူးလူမပိသာဘူးတဲ့ဟုတ်လားခုနကကိုယ့်ရဲ့ကာယကံဝစီကံမနောကံတို့ရဲ့အပေါ်မှာဖြစ်ပေါ်လာတဲ့ရိုက်ခတ်လာတဲ့လောကဓာတ်တွေကိုအကောင်းလားအဆိုးလားအကြောင်းလားအကျိုးလားအပြစ်လား
အကျိုးတဲ့အကျိုးရှိလားဆိုတော့ခွဲခြားသိမှလူလို့ခေါ်တယ်အကြောင်းအကျိုးအကောင်းအဆုတ်ကိုခွဲခြားမသိတဲ့ပုဂ္ဂိုလ်လူလို့မခေါ်ထိုက်ပါဘူးတဲ့ဗျာနော်ကောင်းတာပြုပါကောင်းကျိုးရာခွဲခြားသိမှလူခေါ်သည်မကောင်းတာပြုကမကောင်းကြိုးရခွဲခြားသိမှလူခေါ်သည်လိုက်စောကောင်းတာပြုကကောင်းတာပြုကကောင်းကြိုးရခွဲခြားသိမှလူခေါ်သည်ခွဲခြားသိမှလူခေါ်သည်ကောင်းတာပြုကကောင်းတာပြုကကောင်းကြိုးရကောင်းကြိုးရခွဲခြားသိမှလူခေါ်သည်မကောင်းတာပြုကမကောင်းတာပြုကမကောင်းကြိုးရခွဲခြားသိမှလူခေါ်သည်ဟုတ်လားယနေ့ကပလူရသမောင်းခဏတောင်းကြောရှိတယ်အဲ့ဒီလူတွေကအမျိုးအစားအပြင်ခွဲမလဲခွဲလိုက်မယ်ဆိုလို့ရှိရင်တဲ့နံပါတ်1ကလူမရဲတာနံပါတ်2ကလူတရိစ္ဆာနံပါတ်3ကလူပြိတ္တာနံပါတ်၄ကပရမတ္ထဆိုပြီးတော့၄မျိုးခွဲပြီးတော့ပြထားတယ်လူတွေဘယ်လောက်ပဲများများလူကမျိုးပဲရှိအဲ့၄မျိုးပဲရှိတယ်လူမရဲသားရဲ့လူပရိသရဲ့လူပြိတ္တာရဲ့ပရမတ္ထလို့နော်မြတ်စွာဘုရားကလူပြေလူဘဝမှာကံကောင်းထောင်းမလို့ပခေါင်းတစ်ဖက်ကြားကခေါင်းပေါက်လို့လူလို့ခေါ်ရတော့လည်းပဲလူပြည့်လူဘဝမှာလူလာဖြစ်လို့လူချင်းလူတာတောင်မှလေးမျိုးခွဲခြားထားတဲ့ဆိုတဲ့အခါကျတော့လူအများစုကတော့ထင်ကြနိုင်တယ်။ဘာတွေများခွဲပြားတယ်လဲပေါ့။ဘုရားရှင်ဟောကြားတော်မူခဲ့တဲ့ခွဲပြားထားတဲ့လူလေးမျိုးကတော့တော်တော်လေးကိုပွဲတယ်ပရိသတ်ကြီး။နော်။ဘုရားရှင်ပရိသတ်တွေလူလေးမျိုးဆိုတာကိုသိလို့ရှိရင်ကိုဟာဘယ်လိုမျိုးမျိုးတဲမှပါတယ်ဆိုတာလေးကိုဝေဖန်စစ်စစ်ပြီးတော့ကောင်းတဲ့ကောင်းအောင်ပြုပြင်ဖို့လိုပါတယ်ပရိသတ်ရေမလုံးလားလိုပါတယ်ခင်ဗျာအခုလူလေးမျိုးကိုခေါ်လိုက်တဲ့အခါကျတော့အော်ငါဘယ်ထဲမှာပါနေပါလားဆိုတာကိုကိုယ့်ကိုယ်စမ်းစစ်လိုက်ရင်မပေါ်ဘူးလားပေါ်ပါတယ်အေးအဲ့လိုပေါ်လို့ရှိရင်မကောင်းတဲ့လူတွေကထွက်ပြီးတော့ကောင်းတဲ့လူအုပ်စုထဲမှာကိုယ်ကနေနိုင်ရမယ်မှန်ရလားမှန်ပါဗျာမကောင်းတဲ့အုပ်စုထဲကထွက်ပြီးတော့ကောင်းတဲ့အုပ်စုထဲမှာနေနိုင်ရမယ်လူပိသဖို့လူစစ်ဖြစ်ဖို့အပေတကားပိတ်ဖို့ဗုဒ္ဓဘာသာစစ်စစ်ဖြစ်ဖို့ဘာတွေလိုအပ်တယ်လဲဆိုတာမြတ်စွာဘုရားရှင်ဟောတော်မူခဲ့တဲ့လူ၄မျိုးနဲ့တက်ကြည့်ဟုတ်လားအဲ့ဒီလူ၄မျိုးကဘာတွေလဲဆိုရင်မနုဿနေရိကပိသနာဆိုရင်နံပါတ်၁ကမနုဿနေရိကလူမရဲတာနံပါတ်1ကမနုဿတိရိစ္ဆာနာလူတရိစ္ဆာနံပါတ်3ကမနုဿပေဒလူပြိတ္တာနံပါတ်4ကပရမတ္ထမနုဿမြင့်မြတ်တဲ့လူလူပေဒတဲ့လူတန်ဖိုးရှိတဲ့လူအဲအဲ့ဒီမှာနံပါတ်၁မနုဿနေရိကဆိုတာကလူမရဲသားပရမတမျိုးကတော့ငရဲလူမရဲသားတွေနဲ့တူတဲ့လူတဲ့ငရဲတို့အကြောင်းနေကြတဲ့ငရဲလူမရဲသားတွေဆိုတာကတော့အချိန်တိုင်းအချိန်တိုင်းမှာနှိမ့်ဆက်ညှင်းပန်းမှုကိုစက္ကမလန့်ခံနေရတဲ့အတွက်ကြောင့်ချမ်းသာခြင်းပြီးတော့ဆင်းရဲဒုက္ခမျိုးစုံကိုမချစ်မဆပ်ခံနေကြရပါတယ်ဆဲလိုကားတွေကြောင့်လည်းပဲသူတို့ရဲ့တန်တာမှာဒေါသဒေါမနတစိတ်တွေကြီးပဲဖြစ်နေရဒီတိုင်းမှာပဲလူလောကထဲမှာတချို့သောလူတွေဟာစာဝနေရဲ့အစဉ်မပြေတဲ့အတွက်သူတို့ဘာရဲ့အသက်သာခြင်းသူတို့ဘာပစ္စည်းဥစ္စာကိုယုံကျင်စတဲ့မကောင်းတဲ့အကုသို့ဒုစရိုက်တွေနဲ့စီဝါရှာနေကြတဲ့အတွက်အကျဉ်းကြတောင်းပရိသတ်ရဲ့အကျဉ်းထောင်းကြပြီးတော့ဒါနသီလဘာဝနာကုသိုလ်တခုမှပြုလုပ်ခွင့်အတော်ခွင့်မရဘဲနဲ့အချုပ်ကြထောင်းကြပြီးတော့နေ့စဉ်အနှိမ့်ဆက်ညင်ဆက်ခံနေရတဲ့အတွက်သ
ကိုယ်အလိုမကြတဲ့အာယံတွေနဲ့ဆုံလို့ဆုံတိုင်းမှာအမြတ်ဒေါသတွေတွဲပြီးတော့စိတ်ပြည့်စိတ်ဆိုးเนาะစိတ်ပြည့်တဲ့စိတ်ဆိုးလေးရှိကြတယ်အဲ့ဒီလိုကိုယ်အလိုမကြတိုင်းအမြတ်ဒေါသတရားတွေနဲ့ပဲဖြစ်နေတဲ့လူတွေကိုတော့ငရဲနဲ့တူတဲ့လူငရဲသာလို့ခေါ်ပါတယ်ဟုတ်လားအကျဉ်းချင်းပြောရရင်တော့ပြန်လူငရဲသာဆိုတာဟာပရိသတ်ရဲ့လူသားဆက်ဆက်ဖြစ်ပါလေ တမောဘုံမောစားတဲ့မကောင်းမှုအကုသိုလ်ဒုစရိုက်တွေကိုကျွလွန်တဲ့ဖြင့်တောင်းကြခြင်းချုပ်ကြခြင်းစသည်ဖြင့်မင်းပြမင်းတန်ခံနေရတဲ့လူမျိုးကိုလူမရဲသာလို့ခေါ်တယ်နော်အေးအဲ့ဒီလူမရဲသားလားလူမျိုးသည်တဲ့ဒေါသအကုသိုလ်တွေနဲ့နေဒေါသအကုသိုလ်တွေနဲ့ပဲသေသွားမယ်ဆိုလို့ရှိရင်သေတဲ့အခါမှာလည်းပဲငရဲတွေကိုရောက်ရတတ်ပါတယ်နော် အဲ့တော့လူမရဲသားဖြစ်တာလေမကောင်းဘူးဟုတ်လားအဲ့လိုဒေါသကြီးလွန်ကခေါ်ရလူမရဲသားဒေါသနဲ့နေလို့မရဲလို့သိမှုမရဲရောက်လဲဆိုကြည့်အဲ့လိုဒေါသကြီးလွန်ကခေါ်ရလူမရဲသားခေါ်ရလူမရဲသားအဲ့လိုဒေါသကြီးလွန်ကကြီးလွန်ကขอยะลุมเยตาขอยะลุมเยตาโดธะเนเมตุโดธะเนเมตุมะเยลุมะเยลุเตมุมะเยยอมเตมุมะเยยอมโดธะเนเมตุโดธะเนเมตุมะเยลุมะเยลุเตมุมะเยยอมเตมุมะเยยอมเวทายิจังสยามะกองล่ะอามะครับเออลุมเยตาขึ้นในเลเวลมามีลุบ่ผิดกู ဒီလိုစဉ်းစားဟုတ်လားနောက်ဒုတိယလူတရိษံဆိုတာကဒုတိယလူမျိုးကတော့တရိษံနဲ့တူတယ်တရိษံလူတရိษံတွေရဲ့သဘောကတော့ကိုယ်အနည်းအပါးမှနေစဉ်နဲ့အမြတ်တွေ့နေနေကြပါတရိษံဆိုတာကိုတိအိ္ဆာအခြင်းစားခြင်းကာမဂုဏ်မီဝဲခြင်းအဲ့ဒီသုံးမျိုးကိုပဲအလိုရှိနေတတ်တဲ့သူလို့အဓိပ္ပာယ်ဖွင့်ဆိုတာ เนาะเอสากามสรกะล้อยหลอกะอยิธรรมอยิธรรมะบาสุบามะคว่ชันสิทธิ์จะไม่ติไหนจะบ่าวกุโตเนอากุโตโกแล้วเวคว่ชาบิไม่ติไหนจะบ่าวเอริโลไม่ติได้สิทธิ์เนี่ยเวอฉิ่งใดมาก็มองคันเนี่ยละไม่ติจินโซละโมหะจี้ซูขันยะได้ตัตวะนี้ผิดเนาะ โลกะเรมาแล้วแต่จุดตัวนี้ก็เบิกกิจสารမျိုးပါမှာဆိုအကောင်းနဲ့အစုပ်ကိုလည်းပဲခွဲခြားပြီးမသိအကြောင်းနဲ့အကျိုးကိုလည်းပဲချိန်ဆပြီးတော့မသိနိုင်အမှားနဲ့အမှန်ကိုလည်းပဲပိုင်းခြားပြီးတော့ဝေဖန်ပြီးတော့ပိုင်းခြားပြီးတော့မသိနိုင်မမြင်နိုင်တဲ့သဘောအသိပညာတရားလုံးဝမရှိဘူးတဲ့ပြိတ္တယ်နော် เออไอ้โลမျိုးโลกอายิธรรมอายิมาอธิปัญญาเนี่ยปัญจมติ၌เนี่ยมติสิทธิ์ขอได้โมหะเตยาริเป็นตัวปัวณีตัดแต่ตัวฤโกတော့ตริษันเนี่ยตัวได้ลุตริษันลุขอบาเรปริตาเยน้าเนี่ยล่ะลุตริษันเนี่ยบามาอาจารย์อยู่อกองสู้ก็แควจมติได้ตัวก็บาลุก็ได้ เออลุตริษันโลขอเลยဟုတ်လားအကျိုးပြောမယ်ဆိုရင်လူတရိษံဆိုတာကလူသားစင်စစ်တော့ဖြစ်လျက်သောတဘာယောရဲ့အစီအခိုင်းဘဝမျိုးဖြင့်အသက်မေဝံကြောင့်ပြုရသဖြင့်သောတဘာတို့ဤဝန်ကိုအမြဲတမ်းထမ်းဆောင်မရသူကိုလူတရိษံနဲ့နောတရိษံများသည်ဒါနသီလဘာဝနာဘာကုသိုလ်ကောင်းမှုတစ်ခုမှမပြုလုပ်ဘဲနဲ့အိစာကာမဤသုံးမျိုးဖြင့်တဘဝပြီးဆုံးသွားလို့ပဲတဲ့ဟုတ်လား အဲ့လိုက်စားလိုက်ပြောပါလိုက်နဲ့ဟာလားတဘဝကိုယ်ဆိုးသွားတဲ့လူမျိုးအဲ့ဒီလိုလူမျိုးဟာအကုသိုလ်မှန်လည်းမသိဘူးကုသိုလ်မှန်လည်းမသိဘူး
moha ne ni ni ra go ba di ma le ho la moha ne ti twa de a dwe ti de a kha ma le ne ta le sambhava go ba a yaung mya ba de moha ne ti yin ngaye pi ho la a ra amai moha ji lon ga kho ya lu ta le san lai so amai moha ji lon ga Khoya lutraisan, mohane nidu, traisan lu, temu traisan je, amai moha, jilonga, khoya lutraisan, mohane nidu, traisan lu. Temu traisan je, ada traisan lo lumiu lewe maru cimakane, tau lah. Nada gal lumiu dale, tadi ya lumiu gara lumiu dale, dure le lumiu dale lure ga, taya desi lo koni jare, beda de ye, bawaha lewe emada matanazia kaung lah. Turuk hamia, saya me, woya me, dia me, bawa miu ma. ချင်းတဲ့မှာစာဝန်နေရတဲ့အတွက်ကိုအပြည့်အလောအလုအယအငမ်းမရနဲ့ရှာဝေစားသောပြီးနေကြရတယ်တဲ့เนาะတချို့ပြိတာတွေဆိုခန္ဓာကိုယ်ကြီးကပေါ့လို့ဒီရှိပေမဲ့ဗဇက်ကအန္တဘာကြောင့်ပေါ့လို့ပဲရှိတယ်တဲ့ပြိတာကြီးရေလောက်တောက်ဖို့အလွန်ခက်ရတယ်တချို့ပြိတာတွေကြတော့လည်းပဲဗဇက်ကရာဝင်အိုးကြီးတော့ရှိပေမဲ့စားရတာ 三世累劳，所以大家说，我们话嘞，都靠自己啥，都靠不老看啥嘞，也不嘞，嘞，俺老没别的，但那老板嘞，不老多话嘞，不嘞，不嘞，他也生啥子，喏，老板嘞嘛，说说要嘛，说到自己啥，不然嘛，都靠嘞，啥老内要个哈，说说没嘞，好啦，大家买啥子说，再没钱，再没钱，我们先没钱，你多买些嘞，就不要了，好啦。 Eri beda bawa ha dana dila bawa na kudo kamu pada kuma piukwe meyabe wanye edwe shawe sadal jabiro ngat ngat jat jane meyadalu laba balu decho dalu riha lebe ala dawan saya bo edwe dani dana saya bo edwe shawe yalu redaye dani loma dani saya de bawa miyubo Ari bawa miori ma dana lila bawa na baku dore tekuko ma ma piulo na imbele loba na dakau kau na biro loba aku dore dakua songtuare lumiori go lupai da lukore bai da yin senye da jau siamu kau mula senye lo senye jeli ya bawa ma apiapia enganangane niya ari senye da daha dana le ma piulo na Dilalem saudi nemu uban dalem amatau nemau babile teni dana saya wode butuh yang lompan dia lu elu lumiu mojada lupai da lu kore nasono lewe dari ya beri daye badu mabiu mimi muri le ola badu mabiu mimi muri le kowa mien beye kowa mien ya ye ude go uzono yang damari siapa mien de pokore de magari gari ga hobi opi ada ni dawe ela de go mulai nabu mecen tomo soeno Kuih buari ga, eri lupai da buari mawe jena yali me, tau lah. Dora ga rema dejo do luri ha, ku elu majare ayo lune sone ka rema, angam maya dandan dada jen biro, lowa dana sikri ha, moma ne hala, moma mien, lima mi on duwa ne yale, eri elu majare ayo ne boma, lowa dana de yale be, pip wan ne de dunia go lupai da ne du de, Lupa itu, lo kau baca deh, no? Aje jauh yang nabi lupa itu surah, luda senjat cipalaya. Sesi buat leka, kudu kamu mabiu ke depan. Saya me bawa, tawya me bawa, kubu ya me bawa mungkin lele tuala ni don lumiu bu lupa itu lo kau deh, maya lah. Loba ne ni, loba ne suami lo. Tito me soye na pita bawa ku yau jame de pia alo loba chilo ma koya lup jita
Leda lazo alo loba. Jilomba. Koya lubjeda. Alo loba. Jilomba. Koya lubjeda. Loba ne medu. Jeda lu. Temu jeda che. Loba ne medu. Yaitanu Temu Yaitanche Kepetanu Lumyore Medo Mabayao Juzayame Hopla Naulavi Paramatha Mandauta Sathotha Lumyogara Paramatha Mandauta Mimyate Lu Kangang Thamalu Yalare Lumbawa Madana Kudore Taswantanya Piyute Tila Kudore Lumchawang Sangteine Tamatha, bawana wi badana bawana rego, yulo ato de lumyogo kore de era paramada manauta nobreda. Eri lumyo lemyo tegama, lumeda soraga luda sene tibaliane magamo agodo, dosa dego lolo kajenja choma kane yale lumyo, no? လူတွေလည်းဆန်းဆိုတာကတော့လူသားစင်စစ်ဖြစ်ပါလျက်နဲ့သူတော်ဘာတို့ရဲ့အခန်းအစည်းဘဝမျိုးပြအသက်မွေးရတဲ့လူမျိုးကိုခေါ်တယ်။နောက်တော့လူပိတ္တာဆိုတာကတော့လူသားစင်စစ်ဖြစ်ပါလျက်နဲ့စာရမဲ့ဘဝခိုးကိုရမဲ့ဘဝမျိုးပြ။တောင်းစားနေရတဲ့လူမျိုးဘုသူတုံးမျိုးတွေကဒါနတိလဘာဝနာကုသိုလ်ပြုဖို့အခွင့်အလမ်းနဲ့တဲ့လူ มายาล่ะเอ้ยไอ้ชื่อก็หลุนเมียวได้တော့โตปริตติมาปาสิเลยเปียဟုတ်ပြီလားอีตองยอกก็หลุนเมียวมาขอยะหลุอเสไล่สู่อีตองยอกก็หลุนเมียวมาขอยะหลุอเสอีตองยอกก็หลุนเมียวมาขอยะหลุอเส เออพวกပြောกันเนี่ยหลุမျိုးหลุမျိုးเนี่ยมาก็ว่าเบอันမျိုးอสาได้มาบาวินนี่แหละลูกพวกก็สังเสร็จจี้อ่ะมั้ยปรมัตตามนุษย์ตาเปลี่ยนแปลงหลุမျိုးဖြစ်အောင်조사ရမယ်ปรมัตตามนุษย์ตาဖြစ်มาหลุပြီးตาတယ်หลุဖြစ်ရโจ่นับပါလိမ့်မယ်เนาะหลุဖြစ်ရโจ่นับမယ် ทานะติละภาวนาให้ป้องสงฆ์เนี่ยก็รู้อยู่ได้ด้วยจากด้วยบารมีเนี่ยญาณเมตตาบอกตรองก็รู้ดิหลุปีตะอ๋อหลุผิดอย่าจุนะอ๋อปรมัตถะมนุษย์ตะเมญญะเตหลุမျိုးဖြစ်အောင်จิญจังจุโกบวามะอาทุ่งไหนจะทะเพ็ญลောกีลောกุตระลาลောกุตระสีบวาอโจสีบวาองค์สาเยรณารียะสิขันษาตัญญะวาสีกงตะติ အဲဒီလေလူလေးမျိုးတရားကိုတာဝဇင်းတို့ဟောခဲ့ပြီးပြီဟုတ်လားအဲဒီထဲကမှာဘုရားစဉ်းစားငါပဲလူမျိုးတွေမှာပါနေပြီလေဆိုတာကိုကိုယ့်ရဲ့ဉာဏ်နဲ့စဉ်းစားနိုင်ရမယ်အကောင်းအဆိုးအကြောင်းအကျိုးကိုဖွဲ့ခြားပြီးတော့သိနိုင်စွာရှိရအဲဒီလိုသိနိုင်စွာရှိအောင်လည်းပဲကိုယ့်ရဲ့ဉာဏ်ကိုဗဟုသုတရေဘာသာရေးအသိတွေထည့်ပေးရအဲဒီစဉ်းစားတွေးခေါ်နိုင်တဲ့အုံနောက် ညံမရှိပဲနဲ့တော့အကောင်းဆုံးအကြောင်းကျိုးကိုမသိနိုင်ဘူးမှန်ရလားဒါရောမလို့တချို့တရားတွေကအခုအလာကိုများရဲ့ပါးစပ်ဖြတ်မှလမ်းဆုံးပြီဘာကြောင့်လဲဘုဟုဒ္ဒမရှိလို့အကောင်းအဆိုးအကြောင်းကျိုးကိုဖွဲ့ခြားသိနိုင်တဲ့ပင်ကိုညံစွာရည်အားနည်းလို့သူများပါးစပ်ဖြတ်မှလမ်းဆုံးတာမှန်ရလား အဲကောင်းအဆိုးအကြောင်းမျိုးကိုဝေဖန်တတ်တဲ့သုံးတတ်တဲ့စင်ကျင်တတ်တဲ့ဆိုတဲ့လူမျိုးကဘယ်တော့မှသူများပါးစပ်ပြမှာလမ်းမဆုံးဘူးပြိတ္တာကြီးမှန်ရလားအဲဒီတော့ငါဟာဘယ်မျိုးစားတဲ့မှာလဲဒီလူလေးမျိုးရှိတယ်ငါဘယ်မျိုးစားတဲ့မှာပါနေပြီလဲဆိုတာကိုပုဂ္ဂိုလ်ကိုစမ်းစစ်ဟုတ်ရလားပုဂ္ဂိုလ်ကိုစမ်းစစ်ဒီလူလေးမျိုးတဲ့မှာမပါအောင်ရှေ့ကသုံးမျိုးကတော့သိရတဲ့နေရာကြပ
Paramatha manodha sore akong so ajong ajo kudo akudo ko kwe cha ti swan nai ne lubyo di da ne lubye na bye ko yau nai ne swan shire ya no kekeke abamade na bego ye tamade ta abamade na bame malayo bambo masa ten nan do bri ya do bye tamade ta oke san bolo man pye ja re da na kong mo kudo alo di la kong mo kudo alo วิปัสสนากองผู้กุศลอรูปโจษาปวงญาอาจุนัยญาเตตุรกองตุญญาลองติจิตญาวาสีกงตะติ